အဲ့ညာကျွန်တော်လည်းစောစောအိပ်ပြောသွားပြီးတော့နောက်နေ့မနေ့လည်းကြာကြအောင်9နိုင်ခွာလောက်လည်းကြာကြအောင်ဆိုင်ကမရှိတော့ဘူးတခုခုသွားပြီနော်အဲ့မှာခြံတကားလိုက်စကြည့်တော့ခြံတကားတစ်ပေါက်ကတော့ပွင့်နေတယ်တော့ပွင့်နေတော့ပွင့်နေပုံစံလည်းပဲကျွန်တော်တို့တာမန်ကိုတော့ကျွန်တော်တို့တော့တန်ပြောက်လို့တော့ကလောက်ကိုဖျက်ရတဲ့ကျွန်တော်တို့ဖျက်နေကမှမဟုတ်ဘူးသူကဘလူနီးနဲ့ဖျက်လာတော့မသိဘူးသူတို့ဖျက်တဲ့ပုံကလေအဲ့ကရိယာတစ်ခုနဲ့လားနီးပညာတစ်ခုနဲ့လားတစ်ခုတော့တစ်ခုပဲအဲ့ဒါတော့တော်တော်အန္တရာယ်များပါတယ်ဘာလို့ဆိုတော့တော့ရဲ့လုံခြုံမှုကဒါချင်းချောက်တဲ့သဘောပဲတကယ်လည်းလက်တွေလည်းပဲသူဖျက်ပြီးတကယ်လည်းလက်တွေလည်းပဲခိုးပါတယ်ပြီးတော့အခုလက်ရှိဒီဟိုကျွန်တော်ရနာရှင်လန်းနဲ့ဦးဦးအန်တင်တို့အိမ်ကဆိုင်ငယ်ကိုခိုးတဲ့ပုံစံနဲ့လည်းသူကတူပါတယ်။ဘာလို့သူကအဲ့ဦးကြီးအိမ်မှာလည်းပဲဆိုင်ငယ်ကိုလင်းချန်ဝင်တဲ့အိမ်ထဲမှာထားတာ။အိမ်ထဲမှာထားတာကိုတော့ဖျက်သွားတယ်။တော့ကိုလည်းဖျက်ယူသွားတယ်။ဆိုတော့ကျွန်တော်အိမ်မှာပျောက်တဲ့တော့ဖျက်တဲ့ပုံစံနဲ့ချီရလဲရတူတဲ့ပုံစံမျိုး။ဘာလို့ဆိုတော့ရဲ့အစိပ်ပိုင်းတချို့လေးတွေကအဲ့တကားပေါင်းနာမှဝင်းလေးတွေပါလေအကြံခဲ့တာလေးတွေးတယ်။အမှုဖွင့်ဖြစ်ပါလေ။ဟုတ်ကဲ့အမှုဖွင့်ဖြစ်ပါလေ။မူဖွင့်ရဘူးဘာတွေဆက်ပြီးကြားရတယ်လဲသူကမူဖွင့်ထားပြီးတော့ဘာမှမကြားပါဘူးဟုတ်ကဲ့ဘာမှတော့မသိတာပါအဲဆိုအခုတို့ဒီ data ကန်နေနေတဲ့ဘောဒီပုံမှာဘာတွေခံစားရလဲဘာတွေစိုးရိမ်မှုရှိတယ်ဘယ်လိုချင်းအဲရှိပါလေရှိပါဆိုတော့ဟိုလေဟိုကိုတွေလိုပဲနောင်နောင်အဲ့လိုမျိုးချိုးချိုးအိမ်ကြီးကတော့တော့ရှိတယ်တော့ခါထားတာပဲဆိုပြီးတော့စိတ်ချလက်ချနေတဲ့လူတွေရှိမယ်ဒီလိုမျိုးကိုကိုတိုင်းမပြောက်သေးတဲ့ခါကျတော့သူတို့မသိသေးဘူးအဲ့တော့ကိုတွေကပျောက်ပြီးသားလူတွေကအဲ့လူတွေအတွက်ကိုကသူတို့အတွက်ပါကိုကလည်းစိုးရင်နေပေါ့ကိုအတွက်လည်းထပ်ပြီးတော့စိုးရင်ရတယ်။ဘာလို့ဆိုကျွန်တော်ကဒီတော့လေးတွေကိုညပဲဖြစ်နေပဲဖြစ်ဒီတော့ကလောက်လေးတော့တွေပဲအားကိုးနေရတာ။ဒီတော့တွေကိုပါသူတို့ကဟိုလွယ်လွယ်ကူသူတို့ကဖျက်နိုင်တယ်ဆိုတော့ဒါအမတန်လဲ energy ပဲအဲ့အတွက်စိုးရင်စရာကောင်းပါတယ်ဟုတ်ကဲ့။ဒါနောက်နောက်ဘူးလည်းပဲအဲ့ဖြစ်ပြီးတော့တပွဲပွဲကိုဖြစ်နေတာပါပဲ။ဟုတ်။ဒါကြောင့်ခုနှစ်စီး။အဲခုနှစ်စီးလောက်ဖြစ်သွားပါပြီ။